အားလုံးပဲမင်္ဂလာပါကျွန်တော်တို့စီတက်ဇုံမန္တလေးပအောင်မောက်ခွာချုပ်ဒေါက်တာခင်မောင်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဆွေးနွေးသွားမယ့်အရာလေးကတော့ဒါဘီအန်ဒီရဲ့မကြုံတွေ့ခင်မှာဘီအန်ဒီရဲ့ဒီနေ့ရင်ဆိုင်တွေ့တဲ့အခါမှာဘယ်လိုကြိုတင်ပြင်ဆင်မလဲဆိုပြီးတော့လူသားချင်းစာနာထောက်ထားရေးနဲ့ဘီအန်ဒီရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ထားတဲ့အားလေးတွေကိုမိဘ
ဒါမျိုးပေါ်မှာရောကျွန်တော်တို့အရင်စိုင်းတဲ့ပွဲကြီးဖြစ်လာခဲ့လို့ရှိရင်ဒီပါပြည်သူတွေအနေနဲ့အဲအဲ့ဒီအချိန်မှာဖြစ်လာမဲ့ကျိုးဆက်တွေကိုကာကွယ်နိုင်ဖို့အတွက်ကျူတင်ပြင်ဆင်ဖို့နည်းလမ်းလေးတွေကိုတင်ပြတော့မှာဖြစ်ပါတယ်။မတ်တီချက်ကတော့မိသားစုတိုင်းမိသားစုတိုင်းတယောက်တစ်ဖက်နေတာပဲဖြစ်ဖြစ်မိသားစုညနေတာပဲဖြစ်ဖြစ်မိမိတို့တုံးဖို့ရေးဖို့အကလေးကိုအစဉ်နဲ့
讲多的交过一百块钱呢。哎嘛，就的就生产的，他这年的时间把你来说，你买这个到东西一块钱呢，现在不老了太大没。那都过了，过年为啥不？对应该把我们高八六来的地下楼没有，然后可能比如小平楼没有，那里太大没，没有米去比水呢，没有米拿些东西水里来，咱们把米去把水去拿过去呢。那都过了，以后到我们水洼里。ये वो तो मैं सेवा रे तो तसारो लो हम यो ये ना तारु को अलग ना लेंगे वन भी वन शो में तो वहाँ में पायो फ्लोर लो हाथ योगा भी अरे लीली ने ली सुजामी और ठेठा में ना लेटन सही बो बिजो ना कांजी बो ना अरे लीली ठेठा दिने नारु को बारी बाम ने सुरा के आओ ना नीचे बो दिया ना लेट के लो कुतवाबी जो मातोले टाने मो छाव दो, खाओ सोए जाओ दो, टिश्यू ले जो दिया ना, टिश्यू सोए ले, सो छाव बोलते हैं ना, डाली दी ले, लोग आ रहे, ना बोलो, टम्मी, टके, ठी, मोगा ले दी ने, साजी मिले दी लो ला रहे, ना बोलो, ये जी ला, पों बोल या, पों बाबी से, पों आप जो ने, ना बोलो, पावा बन ले ले, पावो कौना बोलते हैं นะแต่ละเดือนแม่ปงดีนะพี่เจ้ามายิ้มมองเลยสิยังรู้สิยังบอกได้เลยยิ้มสู้ออมดีชาลีพลัสเนี่ยดีชาทั่วไม่หายแต่ว่ายิ้มจีเดียสาจูสารันดีอีสาจูดีไปยาวไปสาจูดีเดียนะได้บอกลงมาเลยสิ่งเกิดยิ้มจีเดียสาจูสารันดีพี่เจ้ามุ่ยจีดีเนี่ยเป็นสาวดีเนี่ยแต่มุ่ยจีดีสิ่งเดียวเลยจ้ะยิ้มเอ็งเนี่ยดีชาทั่วพี่เจ้ามาตัวดีเอ็งเลี้ยวจ้ะยิ้มบอกเอ็งเลี้ยวจีเซนท่าเดียนะพี่เจ้าได้เลยอะไรบอกแต่เลี้ยมลีลาอ
င်ထားစီခြင်းပါလေဗျာเนาะနောက်တစ်ခုကတော့ဗာရီကျူတင်ပြင်ဆင်ရမလဲဆိုတော့နံပါတ်2အနေနဲ့ဆက်ပြောချင်တာတော့မိမိနေထိုင်တဲ့နေရာနဲ့ကြားရောက်နိုင်တဲ့ဘေးအနေနဲ့တို့မိသားစုဝင်နဲ့ကျူတင်ဆွေးနွေးပြီးတော့မှရေးပေါ်ချိန်ဒီမှာတူဦးချင်းစီကဗာရီဆောင်ရွက်ရမယ်ဆိုတော့ကျူတင်ပြီးတော့မှဒရီလုပ်တယ်လို့ခေါ်တယ်ဇက်တိုက်ထားရမယ်ဗျာနော်အတခုရှိတယ်သူကခုနကတနက်တန်ကြားတယ်ဘုံတန်ကြားတယ်ဘာလို့မလဲပေါ့နော်မိမိနေဒီမှာလဲတနက်ကြည်စံဘုံစံမှန်မဲ့နေရာသေသေးချာလေးကိုခါတယ်ပါဝင်နိုင်မဲ့နေရာပူအောင်မဲ့နေရာလေးကိုတတ်မှတ်ထားရမယ်ဗျာနော်တတ်မှတ်ထားပြီးတော့မှတနက်တန်ကြားပြီဆိုရင်ဘယ်ခန်းလေးကိုသွားဘယ်ခန်းထဲမှာခေါင်းဝတ်ပြီးတော့နေဖို့ဗျာနော်ပြီးတော့တနက်တန်နေဘုံတန်နေကြားပြီဆိုရင်ဗရင်ပေါက်မှာသွားပြီးတော့မကြည့်ဘူးအဲ့ဒါလေးတွေလည်းကလေးတွေကိုလည်းကြိုတင်ပြီးတော့တင်ကြားပေးထားမယ်နောက်နေဒီမှာဘေးကင်းအလုံးကြုံဆုံးနေရာကိုကြိုတင်တတ်မှတ်ထားပြီးတော့မှမိသားစုဝင်တွေကိုသိပေးထားတာတခုခုတန်ကြားရတယ်နောက်ကနေ့တန်နေကြားတယ်ဘုံတန်နေကြားတယ်မိမိတို့အိမ်ရဲ့ဘေးကင်းအလုံးကြုံဆုံးနေရာပေါ့လုံခြုံထင်တယ်ခုတည်းကလုံခြုံလို့လို့ရတယ်တခုနဲ့ကာထားလို့ရတယ်နောက်ကြည်စံမခောက်ထွင်းနိုင်တဲ့ပစ္စည်းတွေနဲ့အခန်းတစ်ခန်းတော့တိချာကာပြီးတော့မှမိသားစုတွေအားလုံးလုံခြုံခြုံနဲ့ပုံနေလို့ရမယ့်နေရာလေးတခုကိုယ့်အိမ်မှာတတ်မှတ်ထားဖို့လိုပါတယ်ဗျာနောက်တစ်ခုကတော့ရေးပေါ်နေုံစွန့်ခွာရောမယ်တဲ့နော်စွန့်ခွာရောမယ်ဆိုရင်တော့မိသားစုတွေအဲတကယ်ကြီးပြဖြစ်သွားနိုင်တယ်ဒီကကြောက်ကြတယ်နော်။ဘာလို့ဖြစ်ပြီးတော့ကိုခုနပြောတဲ့အဲချူတင်စီမံထားတဲ့အိတ်ကလေးတွေကိုကိုလွယ်ပြီးတွားကြမယ်။မိသားစုတွေပြန်ပြီးတော့စုံစည်းနိုင်မယ့်စုရကိုအနည်းဆုံးနှစ်ခုတတ်မှတ်ထားမယ်။တွားကြမယ်ဆိုရင်ဘယ်နေရာမှာစုံရမယ်။ရေးပေါ်ဆိုတယောက်ကဟိုဒီတယောက်ကဒီဒီနဲ့တနေရာပွဲသွားနိုင်တယ်ပေါ့ကြနော်။ရေးပေါ်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုလည်းရေးထားမယ်။အဲမိသားစုဝင်တွေရဲ့ဖုန်းနံပါတ်တွေနဲ့သွေးဥစုတွေကိုဖြစ်နိုင်ရင်တော့ကိုရဲ့လက်မောင်းပေါ်မှာကိုရဲ့သွေးဥစုနဲ့နော်ဆက်သွယ်ရမယ့်ဖုန်းနံပါတ်လေးတွေကိုသွားပတ်မနဲ့ဟိုဟာနော်ဆော့ပင်နဲ့တစ်ခါလေးရေးထားပေးရမယ်။တော့အိမ်မှာဆိုရင်လည်းအိမ်ကမထွက်ခဲ့တကားလေးလုံညောင်ပိတ်မယ် main club တွေချမယ်မိကျိုးတွေမိပလက်တွေကုန်ချုပ်ထားပေးရမယ်ပြီးတော့မှမိမိကတော့သူကတိတ်ပြီးတော့ heavy ဖြစ်တဲ့ဟာတွေမဟုတ်ပဲနဲ့ပေါ့ပါတဲ့ဝယ်စားလေးရွေးချယ်ပြီးတော့ဝတ်ဆင်ပြီးတော့မှတကိုယ်ကြီးယူဆောင်ရမယ်ရေးပေါ်ကြီးကိုယူဆောင်ပြီးတော့မှအိမ်ကိုဆွတ်ခွာမှာပေါ့တယ်နော်အမျိုးလေးတွေနောက်တစ်ခုကတော့သူကလုံကြသတိရှိရလုံကြသတိဆိုတာတော့ဗာလဲဆိုတော့သူကဒီရနေရနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲတမ်းလာဆွေးရမယ် Facebook ကိုကြည့်မယ်နောက် Signal ဆိုတဲ့ Signal group လေးတွေဖွဲ့ထားမယ်နေအိမ်ကိုဆွတ်ခွာမယ်အနေထားရှိမရှိ
ဒီအချိန်မှာနောက်ဆုံးပေါ့နော်ဒီအိမ်ကိုဆွန့်ခွာမယ်နောက်ကဆိုင်ရရေးပေါ်တုံ့ပြန်ရေးဖွဲ့ရင်ချိတ်ဆက်ပြီးတော့သတင်းယူတာတွေပဲလုပ်ထားရမယ်။နောက်ပြီးတော့ရေးပေါ်ချိန်နေဒီမှာသတင်းချက်လက်ရယူနိုင်မယ့်နီလန်းတွေချင်းချင်းဆက်သွယ်နိုင်မယ့်နီလန်းတွေကိုလည်းကြိုတင်ပြင်ဆင်ပြီးတော့မှ network လေးတွေချိတ်ထားရမယ်။ဒါလေးတွေကလည်းအရေးကြီးတယ်လို့ပြောရတယ်နော်။ပြောချင်တာကတော့နောက်တစ်ခုကတော့စာဟာရတွေပြင်ဆင်တာပေါ့တော့အနေနဲ့ကနေမဆွန့်ခွာဘူး။ကိုကနေရင်ထဲမှာပဲသူကပုံအောင်ပြီးတော့မှနေရမယ်။ပြင်နေထွက်လို့မရတော့ဘူးတဲ့နော်။ပြင်မှာလည်းစစ်ဖြစ်နေပြီးမမြင်မြင်တာနဲ့ပုံပြစ်နေတဲ့ချိန်ဆိုရင်ဘာမှထွက်ဝယ်လို့မရတော့မရတဲ့ချိန်မှာဘာတွေလုပ်ရမလဲဆိုတော့စမ်းလိုက်ရကအနည်းဆုံးနှစ်ပတ်စာလေးကိုကြိုတင်ပြင်ဆင်ထားရမယ်။အဲနှစ်ပတ်စာကြိုတင်ပြင်ဆင်ထားရင်အဲ့ဒါလေးကနေချုပ်ပြီးမစားတော့ဆရာတို့နှစ်ပတ်စာပဲသူကထားထားပြီးတော့မှဘာတွေစုဆောင်ရမလဲဆိုစမ်းလေးတွေစီလေးတွေစားလေးတွေကျက်တော်နဲ့အခြားအချောက်ချမ်းလေးတွေနဲ့စုထားစီခြင်းနဲ့စီတုပ်ဘူးတွေပေါ့နော်ခေါက်ဆွဲချောက်ပြီးမုန်းချောက်ပြီးပေါ့နော်ချက်ဆရာမလို့ပဲနဲ့အသင့်စားလို့ရတဲ့ဟာလေးနောက်တော့ရေးပေါ်စီဝါတွေစုဆောင်ထားရမယ်တောက်သုံးရည်နဲ့ဓာတ်ဆိုင်ရည်နဲ့ရေးတက်ဘူးတွေနဲ့စုဆောင်ထားရမယ်နောက်ပြီးတော့ထိခိုက်လွယ်တဲ့အုပ်စုတွေပေါ့ကလေးတွေပေါ့နော်ကလေးတငယ်တွေရင်ခွင်ပိုက်လေးတွေကိုယ်ဝန်ဆောင်မိခင်တွေရှိသလားမတန်မစွမ်းတဲ့တကြီးပြော်တွေရှိသလားအိမ်မှာလေးဖြတ်နေတဲ့အဖိုးလေးခွားတွေရှိသလားသူတို့အတွက်လည်းပြစ်ဆွတ်စာလေးတွေစားဖို့ပေါ့ဗျာနောက်တစ်ခုကလည်းကိုစားတဲ့အချောက်ချမ်းတွေမစားနိုင်ဘူးဆိုသူတို့အတွက်ဖြည့်ဆွတ်စာလေးတွေစားဖို့အတွက်စံပြုတ်ထုတ်ကလေးတွေပါလေး ready made ထုတ်ကလေးတွေရှိပါတယ်အဲ့ဒါလေးတွေဝယ်ယူစုဆောင်ထားဖို့တင့်တယ်လို့ဒါကျွန်တော်အနေနဲ့အကျဉ်းချင်ပြီးကျင်တယ်အဲ့တော့လူတိုင်းလူတိုင်းကတော့အခုကတော့အားလုံးကတော့အေးအေးဆေးဆေးပဲသွားလာနေကြတယ်လှုပ်ရှားနေကြတယ်တက်ပွဲတွေလည်းမဖြစ်သေးဘူးဆိုတော့မဖြစ်နိုင်သေးပါဘူးဆိုပြီးတော့ပါတော်တော်များများကတော့မပြင်းစင်ကြသေးဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့ပြင်းစင်တဲ့အချိန်ရောရောက်လာပြီရောက်လာပြီဖြစ်တဲ့အတွက်ဒါလေးမိသားစုတိုင်းမိသားစုတိုင်းတော့မိဘပြည်သူတိုင်းကပြင်းစင်နေရမယ်မြို့ပေါ်မှာနေတဲ့လူကတော့မပြင်းဘူးရွာနေရွာမှာနေတဲ့လူကပြင်းမယ်အဲ့လိုလည်းမဟုတ်ပါဘူးရွာမှာပဲနေနေမြို့မှာပဲနေနေဗမာပဲနေနေဒါကတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာတိုက်ပွဲတွေဖြစ်လာနိုင်တယ်စစ်ပွဲတွေဖြစ်လာနိုင်တယ်အဲ့ဖြစ်လာနိုင်တဲ့အတွက်ဒီခုကျွန်တော်ပြောခဲ့တဲ့ဟာလေးတွေကိုလေးကြည့်ထားပြီးတော့မှအပြုပြင်ဆင်ကြရင်လည်းမိမိတို့ထိခိုက်တံရအနည်းဆုံးကြည့်အောင်မိမိတို့မိသားစုတွေထိခိုက်တံရအနည်းဆုံးကြည့်အောင်မိမိတို့ကောင်းဝင်ကျင်မှာရှိတဲ့လူသားပြည်သူတွေထိခိုက်တံရအနည်းဆုံးကြည့်အောင်ဆရာနာရှင်စနစ်ဆိုးအောင်မှာနေနေရတဲ့ကာလဖြစ်တဲ့အတွက်ကိုဗစ် -19 ကိုလည်းချီတီရရောက်ကုသခြင်းတို့ကာကွယ်ခြင်းတို့တိတ်မလုပ်နိုင်ပါဘူးမလုပ်နိုင်တဲ့အတွက်ဒါကျွန်တော်တို့ကတော့ဒီအပြည့်ထွက်မယ်ဆိုရင် master မယ်အင်ဂျင်ရောက်ပြီဆိုရင်တေချာလက်ဆေးမယ်ပြီးရင်ကိုယ်တိုင်ကခန်းစားရမယ်ဆိုရင်လည်းအဲထိတိရောက်လေကိုယ့်အိမ်မှာကိုတည်တံ့ခွဲခြားနေထိုင်ခြင်းအပြင်ဒါကျွန်တော်တို့ဒီ COVID-19 ကိုအဲခုခံကာကွယ်တိုက်ဖြတ်သွားကြဖို့ဒါကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်မိဘပြည်သူများအလုံး COVID-19 ရောဂါကပ်ဆိုးကြီးမှကင်းဝေးကြပါစေလို့ဆုတောင်းရင်းနဲ့ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်